အားလုံးမင်္ဂလာပါဒီနေ့ကတော့မြန်မာပြည် entry smartphone ဈေးကွက်ထဲကိုအသစ်ဝင်ရောက်လာတဲ့ Realme C51 လေးကို unboxing လုပ်ပြီးတော့အတူတူကြည့်မှာဖြစ်ပါတယ် Realme C51 ပါ RAM 464GB ကို4,400,000နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ် 0.9 လောက်အထူရှိတဲ့ silicon ပါပါမယ်ပုံမှန်တိုင်း user guide catalog warranty card စာအုပ်ပေါ့ဒါကတော့ကျွန်တော် Realme C51စိမ်းရောင်လေးပါ mint green ပေါ့နော်ပြီးတော့မှကြည့်မယ်33 watt charging က Type C ဂျိုးလေးပါပါတယ် C51 လေးကိုကြည့်လိုက်ရအောင်ပါကျွန်တော်အခုမြင်တွေ့နေရတာကတော့ Realme C51 လေးရဲ့ back ကပါ design သားနာပါသူရဲ့ website မှာ official ဖော်ပြထားတာတော့ glittering glass powder design ကိုသုံးထားတယ်ပေါ့အပေါ်ဘက်ချမ်းကတော့ကျွန်တော်ပြောင် glossy finish ပုံစံလေးလုပ်ပေးထားတယ်အောက်ဘက်ချမ်းကတော့လုံးဝ matte finish ဒါပေမဲ့ဒီကောင်ကကျွန်တော်တို့လက်ရထင်နိုင်တဲ့အနေအထားရှိတယ် color ကတော့2 tone ဖြစ်သွားတာပေါ့နော်အပေါ်တောင်အောက်တောင်ဆိုတော့ design လေးပို့ပြီးတော့မိုက်သွားတယ် camera setup ကတော့ Realme ဒီမှာမြင်တွေ့နေကြဒီ iPhone camera band ပုံစံပဲလုပ်ပေးထားတယ် main camera ကတော့50 megapixel main camera ပါမယ်နောက်ထပ်ကကျွန်တော် depth sensor လေးတစ်ခုပါမယ်ပေါ့ဖုန်းရဲ့အထူကထုံးစံတိုင်းပဲသူ 7.99mm ထူတယ်လို့တော့ပြောတယ်၄ချိန်186 gram ဆိုတော့အရန်လေးတဲ့ဖုန်းမဟုတ်ဘူးပေါ့နဲ့ကင်လို့ရတဲ့ဖုန်းထဲမှာထည့်လို့ရတယ်အဲ့တော့design color အသွင်ပြင်ကတော့ကျွန်တော်ဒီ2023တခုလုံးမှာမြင်တွေ့ခဲ့ရတဲ့ဖုန်းတော်တော်များများရဲ့ထုံးစံတိုင်း flat cover design ကိုပဲသုံးပေးထားတယ်เนาะကျွန်တော် frame ကလည်း flat frame ဒါပေမဲ့ဒီအစွန်းလေးတွေကိုတော့နည်းနည်းလေးလုံးပေးထားတာလက်ထဲမှာ one hand ကောင်းကင်ဖို့အဆင်ပြေစေတယ်ဒီဘက်မှာတော့ကျွန်တော်တို့ volume up down ပါမယ် power button မှာပဲကျွန်တော် side mount fingerprint လေးထည့်ပေးထားတယ်အောက်ဘက်မှာတော့ကျွန်တော် speaker တစ်လုံးပါမယ် Type C port ပါမယ် mic ပါမယ်နှစ်ချက်ပေါက်ပါမယ်ပေါ့နော်ကျွန်တော်ဒီဘက်မှာတော့ကျွန်တော်တို့ sync slot လေးပါမယ်အပေါ်ဘက်ချမ်းမှာတော့ကျွန်တော်လုံးဝပြောင်းလုပ်ပေးထားတာတွေ့ရပါတယ်ပေါ့ကန်နေတဲ့သူတွေတိုက်တော့အကိုက်နောက်ကင်မရာဘိန်းကြီးကလည်းကျွန်တော်တို့အရင်ထိုးထွက်မနေပါဘူး sensor လေးတစ်ချက်ကြည့်အောင် single ကတော့ 3 gas slot ဖြစ်ပြီးတော့ကျွန်တော်တို့ single 2 gas memory card ပြိုင်တူထည့်သွင်းအသုံးပြုနိုင်မှာဖြစ်ပါတယ်ဖုန်းရဲ့ display အနေနဲ့ကတော့ 6.74 inch IPS LCD ကိုပဲသုံးပေးထားတယ်98 refresh rate support ပေးမယ်ကြည့်ရမယ့် resolution ကတော့ 720p HD resolution နဲ့ပဲကျွန်တော်တို့ကြည့်ရမယ်အဲ့တစ်ချက်ကတော့4သိန်းကျော်ဖုန်းအနေနဲ့နည်းနည်းလေးလိုအပ်ချက်ရှိရလို့ပြောလို့ရတယ်ကင်မရာ5 megapixel selfie ကင်မရာပါမယ်ချင်းနေ battery ကတော့ဒီဈေးဝန်းကျင်ဖုန်းတွေအတိုင်းနည်းနည်းလေးတော့ထူတာကိုကျွန်တော်တို့တွေ့ရတယ်ပန်ရှိုးနဲ့တော့မရဘူးပေါ့နော် notch ရှိနဲ့ပဲကျွန်တော်တို့လာပါတယ် Realme တွေမှာနောက်ထပ်ဒီဈေးဝန်းကျင်မှာပိုကောင်းလာတဲ့အချက်တစ်ချက်ကတော့ mini capsule ဆိုပြီးတော့နော် mini capsule လို့ခေါ်တဲ့ဒီမဲ့ကျွန်တော် naughty လေးတက်လာတဲ့ဟာလေးပါလာတာကတော့ပိုမိုက်လာတဲ့အချက်ပေါ့နော်ကျွန်တော်တို့ဒါကတော့ Realme C51 ကိုမြင်တွေ့ရမယ့်အနေထား global version ဖြစ်တာနဲ့အညီ Google service ဘာညာအားလုံးတစ်ခါတည်းပါပြီးသား refresh rate ဘာညာကျွန်တော်တစ်ချက်ပြပြီးမယ် display မှာ screen refresh rate က 90Hz ထိရပါတယ်ဒီမဲ့ screen refresh rate auto ထားလို့လည်းရတယ်ပေါ့နော် auto ထားရင်ကသူက 90Hz နဲ့လိုသလို switch လုပ်ပေးမယ် 16Hz ပါမယ်နောက် auto ပါမယ်ပေါ့နော်ဒါပဲအဲ့တော့ကျွန်တော်တို့က 90Hz ရဖို့အတွက်က auto မှာပဲထားလို့ရမယ် 90Hz ကိုတစ်ခါတည်းတော့ရွေးလို့ရတဲ့ဟာပါမလာဘူးဖုန်းမှာပါတဲ့ spec တွေကိုဒီမှာရေးပေးထားလားကျွန်တော်ဝင်ကြည့်ပေးပါမယ် about ဖုန်းမှာအဲ့တော့ဒီမှာကျွန်တော်ရေးပေးထားတယ်ပေါ့နော် Realme C51 Realme UI version T edition နဲ့ Android version 13နဲ့သုံးရမယ် processor က Uni SoC T612 ကိုသုံးပေးထားတာပါအဲ့ဒါကျွန်တော်ပြီးရင်ပြပေးမယ်နောက် RAM က 4GB storage က 64GB memory extension 4GB ရတာဖြစ်တဲ့အတွက်ကတော့သူက RAM 8GB အနေနဲ့သုံးလို့ရပါမယ် RAM extension ကျွန်တော်ဒီမှာ 4GB တိဖွင့်လို့ရပါတယ် Realme C51 မှာကတော့သုံးထားတဲ့ SoC ကUni SoC T612 performance အနေနဲ့ဆိုရင်အနည်းဆုံးပြောရရင် MediaTek Helio G8D နဲ့မတိမ်မယိမ်း performance မှာရှိတယ်ကျွန်တော်တို့လောလောဆယ်ဈေးကွက်ထဲမှာရှိတဲ့ဒီ Infinite Hot 30i တို့ Spec 10 နဲ့ပါတဲ့ T606 ထက်တော့မဆိုးသလောက်လေးနည်းနည်းလေးကောင်းတယ်ဆိုတဲ့အနေထားမှာရှိရပါတော့ CPU performance raw performance အရာပေါ့နော်မတိမ်မယိမ်းပါပဲတကယ်တမ်းပြောရင် T612 T606 ရဲ့ performance ကအရင်ကြီးတော့မကွာဘူးပေါ့နော်ထူးထူးခြားခြားအဲ့ဒါကျွန်တော်တို့ပါတဲ့chipset ကိုပြပေးတာပေါ့နော်သူ့ရဲ့ specification မှာကအပြည့်အဝမပါခဲ့ဘူးဆိုတော့နော်သူ hardware info မှာကျတော့အဲ့ဆိုရပြီကျွန်တော် camera ကတော့ဒါကျွန်တော်တို့ဒီမှာပါတဲ့ feature တွေတစ်ချက်ကြည့်ပြီပေါ့နော်မိုးထဲမှာတော့ပုံမှန်တိုင်းလေး pro move panorama move slow motion နောက် QR code 15 megapixel ဆိုပြီးတော့ကျွန်တော်တို့ရိုက်လို့ရတဲ့ feature တွေပါတယ်ပုံမှန်တိုင်းကတော့ကျွန်တော်တို့ဒီဘက်မှာ portrait ပါမယ် photo ပါမယ် video ပါမယ်
နိုင်မှုပါမယ်ပေါ့နော်အဲ့တော့ဒီ Android smartphone ထဲမှာနိုင်မှု feature ပါလာတာတော့မဆိုးဘူး selfie camera 5 megapixel ပါမယ်ပေါ့နော် selfie camera 5 megapixel တော့ကျွန်တော်ဒီမှာပုံနည်းနည်းလေးရိုက်ကြည့်တယ်ပေါ့နော်ရိုက်ကြည့်တာတော့အရင်ဘယ်လိုပြောမလဲ detail တော့အများကြီးမရဘူးကျွန်တော် low light မှာရိုက်လို့လည်းဖြစ်မှာကျွန်တော်ဒီအခန်းကမှောင်နေတာဆိုတော့ studio ထဲမှာတော့အရင်ဟိုဘယ်လိုပြောမလဲ detail ကောင်းကောင်းတော့မရဘူးနည်းနည်းဖွာတာတော့ဖြစ်တယ်သူ selfie အနေထားကနောက်ထပ်ကျွန်တော်တို့ပုံမှန်ဒီလိုဒီ studio ထဲမှာရိုက်တဲ့ပုံလေးပေါ့နော်ရိုက်ကြည့်တဲ့ဒီပုံလေးတွေကိုရိုက်ကြည့်တဲ့အနေထား main camera နဲ့ရိုက်ကြည့်တဲ့အနေထားမှာကျတော့သူကလုံးဝ saturated ပေါ့နော် saturated ဖြစ်တော့ဟိုအရင်အယောင်တွေကိုဆွဲတင်ဖြစ်တယ်ပေါ့နော်သူပုံညာအဲ့တော့အယောင်လုံးဝဆူဆူတောက်တောက်ကြိုက်ပါတယ်ဆိုတဲ့သူအတွက်ကတော့အဆင်ပြေနိုင်တယ်ကင်မရာတော့အရင်ကြီးတော့ဒီဈေးဝန်းကျင်မှာတော့တိတ်ပြီးတော့မမျော်လင့်နေပေါ့နော်ပုံမှန်ပါပဲ HD ကင်မရာပဲရိုက်လို့ရမယ်ပေါ့နော်ဒါ selfie ကိုပြောတာ selfie အနေနဲ့က Full HD ကိုမရဘူး 720p ပဲရိုက်လို့ရမယ် main camera main camera 15 megapixel မှာတော့ 1080p 30fps ပေါ့နော် Full HD resolution နဲ့ကျွန်တော်တို့ရိုက်လို့ရမယ် brightness ကကျွန်တော်ပုံမှန် LCD အနေနဲ့ဆိုရင်တော့မစိုးဘူးပေါ့နော်လင်းတဲ့ထဲမှာတော့ပါပါတယ်ဒါပေမဲ့နေအောင်တောက်တဲ့အလင်းအောင်များတဲ့နေမှာကြည့်ရင်တော့နည်းနည်းလေးမျက်လုံးလေးကအားစိုက်ပြီးကြည့်ရနိုင်တဲ့အနေအထားတစ်ခုမှာတော့ရှိတယ် Realme C51 လေးကိုရုပ်ထွက်ကိုမြင်တွေ့ရမယ့်အနေအထားဖြစ်ပါတယ်ပြတဲ့ကာလာအယောင်အရည်သွေးတွေကတော့ LCD ပေါ်မှာတော်တော်အဆင်ပြေပြေဒါအယောင်တွေကို saturation ကောင်းကောင်းလေးနဲ့ပြနိုင်တာကိုတွေ့ရတယ် resolution 720p ဖြစ်တာနဲ့အညီနည်းနည်းတော့ကျွန်တော်တို့သေချာစိုက်ကြည့်မယ်ဟေးဆိုရင်တော့ပေါ်တာဖြစ်တယ်ဆိုတော့ result ကတော့ရှိမယ်ဒါပေမဲ့ပုံမှန် user အနေနဲ့ cat ကြည့်မှသိတာတဲ့အနေအထားမှာပဲရှိပါတယ် brightness က LCD တစ်ခုအနေနဲ့ဆိုရင်တော့လင်းတဲ့ထဲမှာတော့ပါတယ်လို့တော့ထည့်လို့ရတယ်ဒါပေမဲ့အရင်တော့မလင်းဘူးပေါ့နော်ကျွန်တော်ရှေ့မှာနည်းနည်းလေးပြောခဲ့သလိုပဲဒါပေမဲ့အယောင် color contrast တွေကတော့အဆင်ပြေပြေရုပ်ထွက်ပြပေးနိုင်တဲ့ display တစ်ခုလို့ပြောလို့ရပါတယ်Till I get up, time is barely on our side. I don't wanna waste what's left. The storms we chase are leading us, and love is all we'll ever trust. Yeah, no, I don't wanna waste what's left. And on we'll go through the wastelands, through the highways. Till my shadow turns to sun rays, and on we'll go through the wastelands, through the highways, and on we'll go. အဲ့တော့ okay ပါเนาะဒါကျွန်တော်တို့ Realme C51 လေးရဲ့ရုပ်ထွက်အနေထားကိုကျွန်တော်တို့အမြင်တွေ့ခဲ့ရတာဖြစ်ပါတယ်အတန်လေးကိုတစ်ချက်နားထောင်ကြည့်အောင်ပေါ့နော်အတန်ကတော့ကျွန်တော်တို့အားလုံးသိတဲ့အတိုင်းဒီဈေးဝန်းကျင်ဖုန်းတွေရဲ့ထုံးစံတိုင်း mono speaker တစ်လုံးပဲပါမယ်ပေါ့နော် speaker တစ်လုံးနဲ့ပဲလာမယ်ဘယ်လောက်ထိအတန်ထွက်အနေထားရှိတော့နားထောင်ကြည့်အောင်
ကြားတဲ့အတိုင်းပဲပေါ့နော်ကြားတဲ့အတိုင်းပဲဆိုတာကျွန်တော်တို့ဒီသေးပေါ့နော် entry smartphone တွေရဲ့ speaker အနေထားပဲရှိတယ်အရင်ကြီးထွေထူးပြီးတော့ကြည်လင်ပြတ်သားမှုကြီးရှင်းနေတာကောင်းနေတာ base တွေအရင်ရနေတဲ့အနေထားမှာတော့မရှိဘူးပုံမှန် CCD တွေမှာပါနေကြ speaker ရဲ့အတန်ထွက်ပဲရတယ်ပေါ့နော် T712 ကမေးမှာပေါ့နော်ဒါ၄သိန်းကျော် gain ဆော့လို့ရရလားဆို gain အရင်ကြီး heavy ဆော့ဖို့အတွက်တော့ကောင်းတဲ့ဖုန်းတော့မဟုတ်ဘူးဒါပေမဲ့ဆော့လို့ရတဲ့ gain တွေမှာဘယ်လောက် graphic တွေရအောင်ဆိုတာကျွန်တော်ကပြပေးတာဒီကောင်ဝယ်မယ်ဟိတ်ဆိုရင်ကျွန်တော်က gain ဆော့ဖို့ဝယ်မယ်ဟိတ်ဆိုရင်လည်းအားမပေးပါဘူးအဓိကကဒီကောင်ကိုဆန်းပေးတာဖြစ်တဲ့အတွက်အညီဒီ gain ဆိုတော့ဒီလောက်ရဆိုတာပြလိုက်တာထပ်ဖြစ်ပြောရရင် gain ဆော့ဖို့ဒီကောင်ကိုဝယ်မယ်ဟိတ်ဆိုရင်အားမပေးပါဘူးเนาะRealme C51 မှာ mobile legend ကိုဆော့ရင်ရမယ် graphic setting တွေပါrefresh rate ဆိုရင်ကျွန်တော်တို့ high နဲ့ရမယ် graphic ဆိုရင် high အထိရပါမယ်ဒါက mobile legend ဆော့ရင်ရမယ် graphic setting ကိုပြပေးတာဖြစ်ပါတယ်ဒါတော့ကျွန်တော်တို့ C51 မှာ patch ဆော့နိုင်ရင်ရမယ် graphic setting ပြတာပါ patch ဆော့မယ်ဟိတ်ဆိုလေဒီဖုန်းကိုတော့မဝယ်ပါနဲ့ heavy ဆော့မယ်သူဆိုရင်ဒါကကျွန်တော်တို့ရနိုင်တဲ့ဒီ Uni SoC T712 မှာရနိုင်တဲ့ graphic setting ပြချင်လို့ပါ HD မှာဆိုရင်ကျွန်တော်တို့ height အထိထားလို့ရမယ် frame rate ကို balance မှာဆိုရင်လည်း height အထိရမယ် smooth ဆိုရင်လည်း height အထိရမယ်အဲ့တော့ frame rate ပေါ့နော် အဓိက frame rate ကတော့နည်းနည်းနဲ့ပဲကျွန်တော်တို့ဆော့လို့ရမယ် gyro ပေါ့မပေါ့ကတော့ကျွန်တော်တို့ဝင်ကြည့်ပေးမယ်ပေါ့ Uni SoC T606 တွေမှာတော့ gyro ပေါ့တာတွေ့ခဲ့တယ်ပေါ့နော် T612 ရော gyro ပေါ့လားဘယ်လိုအနေထားရှိအောင်ကျွန်တော်တို့ကြည့်ကြည့်အောင်ပေါ့နမူနာပေါ့ gyro တော့ပေါ့တယ်เนาะဒီမျိုးကျွန်တော်တို့တော့ကြောင့် T606 ကော T612 ကောထူးထူးဆန်းဆန်း gyro ပေါ့ပါတယ်เนาะကျွန်တော် gyro တော့ပေါ့ပါပါရွှေ့လို့ရပါတယ်အဲ့တခုတော့ကောင်းပါတယ်ဒါပေမဲ့ကျွန်တော်ပြောသလိုပဲပေါ့နော်graphic setting က high ထိပဲ graphic က smooth frame rate က high ထိပဲရမယ် gyro ပေါ့ပါဆော့လို့ရတာတွေ့ရတယ် gain ဆော့ဖို့တော့ထပ်ဖြည့်ပြောမယ်အားမပေးဘူးเนาะပူနိုင်တယ်ပြီးရင်ဒီ T612 က heavy use gain ဆော့မယ်ဆိုရင်တော့အဆင်မပြေဘူးတခါတလေဝင်ဆော့တယ်ဆိုရင်တော့ဆော့လို့ရတယ်เนาะအနည်းချုံအနေနဲ့ကျွန်တော် Realme C51 လေးကိုဒါ unboxing လုပ်ပြီးတော့ first impression အနေနဲ့ပြောရရင် build quality ဘိုင်းကတော့ကျွန်တော်တို့မြင်တွေ့နေကြ Realme series တွေ C series တွေထဲမှာတော်တော် design ပုံစံအသားအနာပြောင်းလဲပြီးထွက်လာတဲ့ဖုန်းကိုပြောလို့ရတယ်ဘာလို့ဆို two tone color ဖြစ်သွားတာပေါ့เนาะကျွန်တော်ရှေ့မှာဒီလို two tone color နဲ့ထွက်တဲ့Realme C series တော့မရှိသေးဘူးအခု two tone color လေးနဲ့ဖြစ်သွားတယ်နောက်ကတော့ကျွန်တော်ဒီအောက်ဖက်ချမ်းက mesh fit နဲ့အပေါ်က glossy ဆိုပေမဲ့နှစ်ခုလုံးဒီလက်အစည်းတွေပါတယ်ဆိုရင်တော့လက်ရထင်နိုင်တယ်အလောဆယ် unboxing လုံနေလုံးကန်ရတဲ့အနေအထားတစ်ခုမှလည်းဖုန်းကလုံးဝပေါ့ပေါ့ပါနဲ့ကန်လို့ရတဲ့ဖုန်းတစ်ခုဖြစ်တဲ့ design မိုက်တယ်ဆိုတဲ့အထဲမှာထည့်လို့ရတယ်ပါဝင်တဲ့ SoC Uni SoC T612 ကတော့ daily usage ဘာညာကိုကောင်းအသုံးပြုလို့ရနိုင်တဲ့ SoC တစ်ခုအနေနဲ့တော့ရှိသေးတယ် gain ဆော့လို့မရအောင်မဟုတ်ဘူးဒီမှာပါတဲ့ graphic setting တွေနဲ့ဆော့လို့ရရင်ဆော့နိုင်ရင်ဆော့လို့ရတယ် heavy usage gain ဆော့မဲ့သူအတွက်တော့ကျွန်တော်တို့မညွှန်းဘူးနောက် patch ကိုဒီကောင် T612 gyro မှာပေါ့တယ်ပေါ့နော်ဒီ graphic setting တွေ frame rate တွေနည်းနည်းလေးရတာလွဲပြီးတော့ဒီဖုန်းရဲ့နောက်ထပ် display ဘိုင်းအနေနဲ့ကကောင်းတယ် 720p resolution ဖြစ်တာလွဲပြီးတော့ရုပ်ထွက် color production တွေပြီးတာ saturation ကောင်း contrast ကောင်းနဲ့ကြည့်လို့ရတယ်အဓိကပြဿနာကတော့ဒီ 720p resolution HD နဲ့ကြည့်ရတဲ့တစ်ခုပဲရှိတာ speaker ကတော့ဒီဈေးကွင်းချင်းမှာတွေ့နေကြ speaker တွေရဲ့ထုံးစံတိုင်းပဲပါဝင်တဲ့ battery 5000 mAh ကတော့ဒါဒီချိန်မှာအကောင်းဆုံးမဟုတ်ဘူးဆိုရင်တော့လုံးဝလုံလောက်တဲ့အနေအထားပမာဏရှိတဲ့ battery ပါဝင်တယ် charging ဘိုင်းအနေနဲ့ကတော့33W super chat ပါတာဖြစ်တဲ့အတွက်ကတော့ AC ပေါ့နော်အဆင်ပြေသုံးလို့ရတယ်ကင်မရာကဒီ 3U ထဲမှာခဏဆန်းရိုက်ကြည့်ရဲ့အနေအထားမှာ main camera ဒီ saturation များတဲ့ပုံရိပ်တွေကိုရတယ် saturation များတဲ့ဟိတ်ဆိုတာရိုက်လိုက်တဲ့အနီအဝါအစိမ်း RGB color တွေမှာအယောင်ကိုစိုးတောက်ရတာကို saturation များတယ်လို့ပြောတာဖြစ်ပါတယ်အဲ့တော့ saturation များတဲ့ပုံရိပ်တွေလိုချင်ရင်သူ main camera okay တယ် Realme fan တွေအနေနဲ့ကတော့၄သိန်းကျော်မှာဖုန်းအသစ် C series ရရှာနေရင်တော့ဒီ C51 လေးရလဲဈေးကွက်ထဲမှာဝယ်ယူနိုင်ပြီလို့ပြောရင်းနဲ့ကျွန်တော်ရဲ့ဒီနေ့ unboxing video လေးကိုဒီမှာနေအဆုံးသတ်ပါမယ်အားလုံးဘိုင်းပါခင်ဗျာ